ဒီဟိုတယ်ကမြောက်ကိုရီးယားရဲ့အမျက်ဆုံးအဆောက်ဖြစ်ပါတယ်။330မီတာအမြင့်ရှိပြီးတော့ပျုံယမ်းမြို့လေခေါင်မှာရှိပါတယ်။ဒီမြို့တော်မှာသမိုင်းပြားလိုက်တွေနဲ့အထိမ်းမြက်အဆောက်အဦတွေရှိပေမဲ့ဒီပိရမစ်ပုံအဆောက်အဦကြီးကတော့ဓာရီအားလုံးကိုလွှမ်းမိုးပြီးထိုးထွက်နေပါတယ်။ဒီအဆောက်အဦကိုကီလိုမီတာခန့်ဝေးဝေးကနေတောင်မြင်နိုင်ပါတယ်။ဒါကြီးကိုဆောက်ဆောက်တော့ကတကမ္ဘာလုံးမှာအမြင့်ဆုံးဟိုတယ်ဖြစ်ဖို့ရည်ရွယ်ခဲ့တယ်လို့တောင်သိရပါတယ်။မြောက်ကိုရီးယားရဲ့အထိမ်းမြက်ဖြစ်လာဖို့ရည်ရွယ်ခဲ့တာပါ။လွန်ခဲ့တဲ့နှစ်ပေါင်း30လောက်တုန်းကစတင်ဆောက်လုပ်ခဲ့တာဖြစ်ပြီးတော့နှစ်အနည်းငယ်အကြာမှာပဲအကြမ်းထည့်ပုံပေါ်လာခဲ့ပါတယ်။ဒါပေမဲ့ဒီဟိုတယ်မှာဒီနေ့အချိန်အထိဧည့်သည်တယောက်မှတဲခိုးပူခြင်းမရှိသေးပါဘူး။အဆောက်အဦကြီးတစ်ခုလုံးနေသူမရှိဖြစ်နေတာဆယ်စုနှစ်တွေအတော်ကြာခဲ့ပါပြီ။အဆောက်အဦကြီးကပျက်စီးစပြုတ်နေလို့မြောက်ကိုရီးယားအစိုးရကဒီဟိုတယ်ကြီးကိုနိုင်ငံထုတ်တပ်ပုံတွေတဲကနေကဘာကမသိအောင်ဖျောက်ဖျက်ထားခဲ့ပါသေးတယ်။ဒီဟိုတယ်ကြီးမှာတဲဘူးသူဘာလို့အခုထိတရားမှမရှိရသေးတာလဲ။နောက်အနာကဲမှာရောဧည့်သည်တွေတဲခိုရဖို့အစီအစဉ်ရှိနိုင်သလားဆိုတာကိုတော့ဆက်ပြီးတော့ကြည့်လိုက်ကြရအောင်ပါရှင်။မြောက်ကိုရီးယားမှာအစိုးရကိုယ်တိုင်ကမြောက်ကိုရီးယားပြည်တွင်းကနေရေးထိုင်ရေးဘဝတွေကိုပြင်ပလောကနဲ့အဆက်ဖြတ်ထားပါတယ်။ဒါပေမဲ့မြောက်ကိုရီးယားအစိုးရဟာနိုင်ငံတကာမှာသူတို့နိုင်ငံရဲ့ပုံရိပ်ကောင်းဖို့ကိုတော့အတော်လေးဂရုစိုက်ပါတယ်။ဒါကြောင့်ခန်းထားတဲ့အထိမ်းအအဆောက်အဦတွေကိုတစ်ခုပြီးတစ်ခုစောက်လုပ်ခဲ့ပါတယ်။အထူးသဖြင့်မြို့တော်ပြုံရမ်းမှာဖြစ်ပါတယ်။အထက်အမြင့်အဆောက်အဦတွေနဲ့အထင်ကြီးစရာရုပ်ထုတွေနဲ့မြောက်ကိုရီးယားကဘလောက်တွတ်တက်ခင်မိပြီးဒီနေ့အေဂျင့်တွေဆိုတာကိုတက်တည်ပြနိုင်ဖို့ဖြစ်ပါတယ်။ဒီပိရမစ်ဟိုတယ်ကြီးရဲ့နာမည်ကယူတန်လို့ခေါ်ပါတယ်။ဒီဟိုတယ်ရဲ့သမိုင်းကကိုရီးယားရဲ့သမိုင်းနဲ့လည်းအများကြီးသက်ဆိုင်နေပါတယ်။1945ခုနှစ်အထိကိုရီးယားကျွန်းစွာဟာဂျပန်ရဲ့လက်အောက်ခံနေပြီဖြစ်ခဲ့ပါတယ်။ဒုတိယကမ္ဘာစစ်မှာဂျပန်နဲ့ဆစ်ရှုံးသွားတော့ကိုရီးယားကျွန်းစွာဟာနှစ်ပိုင်းကွဲသွားခဲ့ပါတယ်။တောင်ပိုင်းကိုအမေရိကန်တွေဖက်လိုက်ပြီးမြောက်ပိုင်းကဆိုဗီယက်ဩဇာခံဖြစ်သွားခဲ့ပါတယ်။အကျိုးဆက်အနေနဲ့တောင်ကိုရီးယားကဒီမိုကရေစီနိုင်ငံတစ်ဖြစ်ဖြစ်ဖြစ်လာပြီးပြည်မကမ္ဘာနဲ့ကုလူဆက်ဆံမှုတွေများပြားလာခဲ့ပါတယ်။မြောက်ကိုရီးယားကတော့ကွန်မြူနစ်ပါတီရဲ့အောက်မှာတည်ထက်နိုင်ငံကြီးဖြစ်လာခဲ့ပါတယ်။တောင်နဲ့မြောက်နှစ်နိုင်ငံဟာလည်းရန်သူတွေဖြစ်လာခဲ့ကြပါတယ်။ပြပခါရီက1950မှာတော့ကိုရီးယားကျွန်းဆွယ်စစ်ပွဲအဖြစ်ကူးပြောင်းသွားခဲ့ပါတော့တယ်။သုံးနှစ်ကြာဖြစ်ပွားခဲ့တဲ့စစ်ပွဲမှာလူပေါင်း4သန်းလောက်သေဆုံးခဲ့ရပါတယ်။အဲ့ဒီစစ်ပွဲပြီးမှာတော့ကိုရီးယားနိုင်ငံဟာပေါင်းဖို့လက်မမြန်လောက်အောင်ကိုကွဲသွားကြပါတော့တယ်။38မြင်းပြိုင်ဟာကျွန်းဆွယ်ကနိုင်ငံသားတွေကိုခွဲခြားလိုက်ပါတော့တယ်။အဲ့ဒီကလေးကအပြစ်ခက်ရဲစဲရဲယူနိုင်ခဲ့ပြီးမဲ့နှစ်ဖက်ကြားပုတ်တိုက်မှုတွေကတော့ဟိုတစဒီတစပေါ်ပေါက်နေတော့မှဖြစ်ပါတယ်။တန်တမန်ဆက်ဆံရေးကလည်းတင်းမာမှုတွေနဲ့ရှစ်ဆက်နေရဆဲဖြစ်ပါတယ်။ဆယ်စုနှစ်တွေကြာခဲ့တာတောင်နှစ်နိုင်ငံလုံးကရန်သူပြင်ပြင်ဖြစ်နေကြတော့မှာပဲ။1986မှာတော့တောင်ကိုရီးယားပိုင်ကုမ္ပဏီတစ်ခုကစင်ကာပူမှာဟိုတယ်ကြီးတစ်ခုတည်ဆောက်ခဲ့ပါတယ်။အဲ့ဒီအချိန်တုန်းကကမ္ဘာမှာအမြင့်ဆုံးဟိုတယ်အဖြစ်စံချိန်တင်ခဲ့ပါတယ်။နှစ်နှစ်အကြာမှာတောင်ကိုရီးယားကအိုလံပစ်ကိုအင်ရှင်အဖြစ်လက်ခံကျင်းပခဲ့ပြန်ပါတယ်။နိုင်ငံတစ်နိုင်ငံအတွက်ဂုဏ်ယူစရာကိစ္စကြီးတစ်ခုပါ။အဲ့ဒီတုန်းကမြောက်ကိုရီးယားကောင်ဆောင်ကကင်စီဆန်ဖြစ်ပါတယ်။1949ကနေ1994အထိမြောက်ကိုရီးယားကိုအုပ်ချုပ်ခဲ့သူပါ။သူကတောင်ကိုရီးယားရဲ့ဒီတိုးတက်မှုတွေကိုပြိုင်ဖက်ပြီးမကြိုက်ပါဘူး။မြောက်ကိုရီးယားကလည်းပြန်လုပ်ပြချင်ခဲ့ပါတယ်။1989မှာမြောက်ကိုရီးယားကကမ္ဘာလူငယ်ပွဲတော်ကိုအင်ရှင်အနေနဲ့လက်ခံကျင်းပခဲ့ပါတယ်။ကမ္ဘာတဝန်းကနိုင်ငံပေါင်း198နိုင်ငံကကျောင်းသားလူငယ်ပေါင်း1000ကျော်မြို့တော်ပျုံယမ်းကိုလာရောက်ပြိုင်ပွဲဝင်ခဲ့ကြပါတယ်။လာလေသူနိုင်ငံသားတွေကိုကြိုဆိုဖို့မြောက်ကိုရီးယားအစိုးရကဒေါ်လာ4ဘီလီယံလောက်သုံးစွဲခဲ့ပါတယ်။လန်တစ်တွေအကစားရုံအစ်စ်တွေနဲ့တခြားသောအဆောက်အဦတွေစောက်လုပ်ဖို့သုံးစွဲခဲ့ပါတယ်။ဒီအထက်မှာဟိုတယ်အစ်စ်ကြီးစောက်လုပ်ဖို့လည်းစီစဉ်ထားပါတယ်။တောင်ကိုရီးယားကမ္ပဏီဦးစီးစောက်လုပ်ခဲ့တဲ့စင်ကာပူကဟိုတယ်ကိုကျော်ပြီးကမ္ဘာအမြင့်ဆုံးဖြစ်လာဖို့ရည်ရွယ်ပါတယ်။ဒီအကြောင်းကိုဆက်မပြောခင်ပရိသတ်ကြီးကဗီဒီယိုလေးကိုသဘောကျတယ်ဆိုရင် Touch Entertainment ကို Like and Follow လေးလုပ်ထားဖို့ဖိတ်ခေါ်ပါတယ်။မြောက်ကိုရီးယားမှာကမ္ဘာအမြင့်ဆုံးဟိုတယ်ရှိရမယ်ဒီလိုမျိုးရည်မှန်းခဲ့ကြတာပါ။ပြင်သစ်က effect ထက်တောင်မြင့်အောင်စောက်ဖို့လုပ်ခဲ့ကြတာပါ။Yuren Hotel ဆောက်ဖို့ဆွဲထားတဲ့ plan ကတကယ်ကိုအထင်ကြီးလောက်စရာဖြစ်ခဲ့ပါတယ်။အဆောက်အဦမှာ85 degree C စောင်းထားတဲ့အပိုင်း3ပိုင်းပတ်ဝန်းသွားမှာပါ။ပိရမစ်လိုစုံသွားပြီးထိပ်ဆုံးကတောင်ချွန်းကြီးလို rocket ကြီးလိုခြုံသွားမှာပါ။ဒီ hotel မှာအခန်းပေါင်း 3000 ကျော်ထည့်သွင်းသွားမှာဖြစ်ပြီးတော့အထက်ပေါင်း 105 ချက်ပတ်ဝန်းမှာပါ။အသုံးပြုလို့ရတဲ့နေရာလွတ်အကျယ်က 3600 မီတာရှိတယ်လို့သိရပါတယ်။ Nightclub တွေနဲ့ bowling queen တွေတောင်ပတ်ဝန်းအောင်မယ်လို့ဆိုပါတယ်။ဟိုတယ်ရဲ့ထိပ်ဆုံးမှာကအရက်ဆင်းမြင်တာကိုကြည့်ရှုခန်းစားရင်အစားအသောက်3ဆောင်နိုင်တဲ့စားတောက်ဆိုင်5ဆိုင်ကိုထည့်သွင်းသွားအောင်မှာပါ။မှန်နေအပြစ်ကားထားတဲ့ဒီဇိုင်းလေးကိုပတ်ပတ်လဲလဲသွားလို့ရအောင်လှုပ်ဆောင်သွားမယ်လို့လည်းသတင်းထွက်ခဲ့ပါတယ်။1989ခုနှစ်မှာတော့ဒီပြည့်ပြည့်စုံစုံဟိုတယ်ကြီးကိုမြောက်ကိုရီးယားအစိုးရကစတင်ပြီးဆောက်လုပ်ပါတော့တယ်။နှစ်နှစ်အကြာကမ္ဘာလူငယ်ပွဲတော်ကျမဒီဟိုတယ်ကြီးကိုတခဏနာဖွင့်ဖို့လှုပ်သွားဖို့မျှော်လင့်ခဲ့ကြပါတယ်။ဒီက5ထက်တဲကတစ်ထက်ပြီးတစ်ထက်တစ်ဆင့်ပြီးတစ်ဆင့်ကိုအားကျုံးမှန်တဲ့ဆောက်လုပ်ကြပါတော့တယ်။ဒါပေမဲ့ဆောက်ပွေးနှစ်နှစ်အကြာဟိုတယ်ကိုဖွင့်ဖို့လုပ်နိုင်ဖို့ဆိုတာကမဖြစ်နိုင်ဘူးဆိုတာကိုလက်ခံစာပြုလာရပါတယ်။နိုင်ငံတကာကဧည့်သည်တွေရောက်လာချိန်မှာတခြားသောဟိုတယ်တွေမှာပဲမျှပြီးတဲခိုခိုင်းကြရပါတော့တယ်။
Sao lộ mà bị tí đẻ trẻ hồ chế phong bói yếu gồ lê xuyên sáng lạy bà rồi. Thằng quà cố dân nè mà phong bói lâu mấy lưu xuyên lạy bà bà. Đặc biệt mấy cái số chế nó, thằng quà cố dân mà mẹ gửi ác xuyên yếu. Ở thị khả mà hà mạch chi sư biết yu nè hà phiêu lê tòa khẻ bà rì. Ở đi mà sư biết trẻ bóng mì khô nì hà để mẹ gửi ác xuyên yếu gồ lê thị khai xì kê bà rì. Đặc biệt mấy cái dân thẻ xuyên hà xì tê Sao chị gặp Pyongyang gong yama cho tân ibi mê, lunibuka amyaji lu anibadi. Tabi mê tu go sao lo yare gonja ziga, dola tankuni angazi lao gonja anibabi. Nya guriyama, sepi sao zia, yamongwigale, mishido bao. Dajang sao lo yego long wa yasang laya barori. Tatinga nanga yet gunuzia anine sake a projaka. Nya guriya asoya duem yasi zabumu suzia, chela kebari. Ojega lebi yem bao dudam mateya di babu. ကွန်ကရစ်အကြမ်းထည့်ကြီးလိုက်ဖြစ်နေခဲ့ပြီးအချင်းတော်ကြတဲ့အထိခေါမှုဘောကဂရင်းဟိုတောင်ဖယ်နိုင်ခဲ့ခြင်းမရှိပါဘူး။ဂျပန်မှာလည်းမြောက်ကိုရီးယားပြည်သူတွေကဆင်းရဲမွဲတီလာကြပြီးနိုင်ငံကလည်းစီးပွားရေးအခြေအတဲကိုဆူဆူရွရွကြုံလာခဲ့ရပါတော့တယ်။ပြည်သူတွေအငတ်ပေးကြုံလာရပြီးစားနပ်ရိက္ခာနဲ့လက်ဆက်ပြတ်ကြောက်ကြရင်ကျန်းမာရေးစောင့်ချမှုမပေးနိုင်တာတွေဖြစ်လာခဲ့ပါတယ်
စေချင်ပါဘူး။ဒါကြောင့်ပြည်ပခအကူအညီတွေကိုလည်းနိုင်ငံတွင်းမှာအလုံးအစင်ပြေချုံမွေနေဟန်နဲ့ညှင်းဆိုခဲ့ပါတယ်။တစ်ဆက်ထဲမှာပဲမပြည့်ပြတ်သေးတဲ့ယူရန်ဟိုတယ်ကြီးကိုလည်းနိုင်ငံကတရားဝင်ထုတ်ပြန်တဲ့ပုံတွေတိုင်းမှာဖျောက်ထားတာတွေလှုပ်လာပါတယ်။ပြုံရန်ရဲ့ပုံတွေကိုမထုတ်လုခင်တိုင်းမှာဒီဟိုတယ်ကြီးမပါလာအောင်တိပြက်ကြတွေလုပ်ခဲ့ပါတယ်။ဒီမပြည့်ပြတ်သေးတဲ့နိုင်ငံရဲ့ရုပ်လွတ်လာမှုကိုကွန်းထုတ်ဖြည့်ပြတယ်လို့ဖြစ်လာနေလို့ဖြစ်ပါတယ်။ဒီလိုနဲ့ပြစ်ထားပြီးစကားနဲ့အကြမ်းမှာဒီဟိုတယ်ကြီးကို Digital Communication Company ကြီးကဒီဟိုတယ်ရဲ့ပြတင်းတွေနဲ့အချောတဲ့ပြောင်းရေးလုပ်ငန်းကိုလုပ်ပေးမယ်လို့သဘောတူညီမှုရခဲ့ပါတယ်။2017မှာကင်ဂျုံအင်းတည်သွားတော့တာဖြစ်သူကင်ဂျုံအင်းကအာနာကိုဆက်ခံခဲ့ပါတယ်။အဲ့ဒီနှစ်မှာပဲဟိုတယ်ရဲ့အချောတဲ့ကိုင်မှုကပြီးသွားခဲ့ပါတယ်။ဂျမန်နာမည်ကြီးဟိုတယ်လုပ်ငန်းစုကင်စကီကဟိုတယ်ရဲ့အပေါ်ပိုင်းမှာအခန်း150အဖွဲ့ပေးမယ်လို့ကြေညာခဲ့ပါတယ်။အနည်းနဲ့အလားလားကမပြည့်ပြည့်ခဲ့တဲ့ဟိုတယ်ကြီးကလည်းအကောင့်ထည့်ပေါ်ဖို့လမ်းစာပေါ်လာခဲ့ပါတယ်။ဒါပေမဲ့2013မှာကင်စကီကဒီ project ကိုရုပ်သိမ်းသွားခဲ့ပါတယ်။အနောက်ကဘာနဲ့မြောက်ကိုရီးယားအစိုးရကြားတင်းမာမှုတွေမြင့်တက်လာခဲ့လို့ပါ။အဲ့ဒီကလေးကစပြီးတော့ဒီနေ့အထိမြောက်ကိုရီးယားကဒီဟိုတယ်ကြီးဟာဖွံ့ဖွဲလည်းမလုပ်ရသေးသလိုဧည့်သည်ဆိုလို့လည်းဒီနေ့အထိတရားမှတည်ခိုရတယ်လို့ကိုမရှိသေးပါဘူး။ဒါကြောင့်မင်းဒီဟိုတယ်ကိုစင်စာတဲ့ဟိုတယ်လို့နာမည်ပေးထားကြပါတယ်။အပြင်ဘက်ကခလာလှဒီဇိုင်းကတော့နှစ်အတော်ကြာမပြည့်ပြတ်သေးပဲပြည့်ထားခံရတဲ့ဟိုတယ်အတွင်းပိုင်းမှာယိုယွင်းလာနေပြီဆိုတာကိုဖုံးကွယ်မထားနိုင်တော့ပါဘူး။ကျွမ်းကျင်သူတွေကတော့ဟိုတယ်ကတိဆောက်စင်ကလေးကအင်ဂျင်နီယာပိုင်းအရာလိုအပ်ချက်တွေရှိခဲ့တယ်လို့ထောက်ပြကြပါတယ်။အပေါ်ကကွန်ကရစ်တွေကိုတောင်ခံဖို့စတီးတိဆောက်ပုံကမခိုင်မာဘူးလို့ဆိုကြပါတယ်။2014မှာရင်ပြုံရန်ကပုံစံတူစတီးစထရက်ချာအစအုပ်တစ်ခုပြုကြခဲ့ပါသေးတယ်။ဟိုတယ်ရီအစားမြောက်ကိုရီးယားကလည်းနျူကလ িয়ার လက်နက်တွေနဲ့ပြည်သူတွေအပေါ်ဖိနှိပ်မှုတွေကြောင့်လူပိုသိလာခဲ့ပါတယ်။ဒါအပြင်2018လောက်ကစပြီးဒီဟိုတယ်ကြီးကိုဝါရဖျက်မှုအတွက်ပို့သုံးလာခဲ့ပါတယ်။ဟိုတယ်မြေနယ်ပြင်မှာ LED တွေထောင်ချီတက်ပြီးမြောက်ကိုရီးယားသမိုင်းနဲ့ခေါင်းဆောင်တွေအကြောင်းကို၄မိနစ်စာဗီဒီယိုတွေနဲ့ဂုဏ်ယူစွာတင်ဆက်လေ့ရှိပါတယ်။နိုင်ငံရေးစောင့်ပုတ်တွေနဲ့ပါတီအကြောင်းတွေဝါရဖျက်ရအသုံးချခံအဆောက်အဦကြီးဖြစ်လာခဲ့ပါတော့ရှင်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးခဲ့ကြလို့ကျေးဇူးများကြီးတင်ပါတယ်ရှင်။